မင်္ဂလာပါဟုတ်တယ်မစောကြပြီမတကယ်တော့အချင်းအနေနဲ့ကျွန်တော်လည်းကြာဝေးတော့ဝေးမနေပါတော့ဘာကြောင့်လဲဆိုတော့ကျွန်တော်နေ့တိုင်းသချင်းနားထောင်နေပြီးတော့ဒီ local artist တွေရော international artist တွေရောဘာသချင်းတွေအသစ်ထွက်နေလဲဆိုတော့အများနဲ့နားထောင်သလို TikTok မှာကပဲသချင်းရော popularity ဖြစ်နေတယ်ပေါ့နော်ဒီမှာရှိရဲ့ပရိသတ်တွေကဘယ်လိုသချင်းလေးတွေကြိုက်နေတယ်ပြီးတော့ဒီ international မှာရှိရဲ့ billboard မှာကဘယ်လိုသချင်းတွေက top 10ဖြစ်နေလဲဆိုတော့အများနဲ့ကျွန်တော်လေ့လာပါတယ်ဟိုဝေးကွာနေတာကဘာကြောင့်လဲဆိုတော့ကျွန်တော်သချင်းမထွက်ဖြစ်တာပေါ့နော်ကျွန်တော်အပါဝင်တော်တော်များများကဒီကာလာကြီးမှာဒီကိုသချင်းတွေကိုနားထောင်နေပရိသတ်တော်တော်များကဒါစိတ်ကောလူရောပင်ပန်းနေကြရတယ်တိတိနေစားဝတ်နေရေးကိုလုံးပန်းနေကြတဲ့အခါမှာ entertainment ဘက်ကိုတိတ်အချိန်မပေးနိုင်ကြဘူးလို့လည်းမျှော်လင့်တယ်လို့တကယ် artist အစ်စ်တွေကလည်းတကယ်ကိုယ့်ရဲ့တချင်းတွေကိုပေါ်ပြခြင်းတဲ့သူတွေကလည်းတော်တော်များကကျွန်တော်တို့ပါဝင်ရှိမှကျွန်တော်ရဲ့စီနီယာတွေပေါ့နော်မိစေတငယ်ချင်းတွေတော်တော်များလည်းငြိမ်နေကြတာပေါ့ငြိမ်နေတော့လည်းကျွန်တော်လည်းဘာလို့ရလဲဆိုတော့ကိုယ့်မှာတချင်းတွေကတော့လှုပ်ထားတာရှိတယ်ရေးထားတာစိုးထားတာတီးထားတာတွေအများကြီးရှိတယ်ပြောမယ်ဆိုကျွန်တော်ဝယ်ထားတဲ့တချင်းတွေဆိုရင်ဒုတိယ album ပေါ့နော်နောက်တစ်ခွေစာလောက်ကိုကျွန်တော်မှတချင်းတွေဝယ်ထားတာရှိပါတယ်တီးထားရလည်းရှိပါတယ်အဓိကတော့မဆိုးဖြစ်သေးတာနဲ့မထုတ်ဖြစ်သေးတာပေါ့နော်အကုန်လုံးထုတ်ဖို့အတွက် ready လုပ်ထားတဲ့ချင်းထပ်ပေါင်းသမုတ်လက်ထဲမှာရှိပါတယ်ဒါပေမဲ့ဟိုလက်ရှိမှာကမပေးဖြစ်သေးတာပေါ့ပြောမယ်ဆိုဒီခေတ်အရဆိုတော့ကျွန်တော် online ပေါ်မတင်ဖြစ်သေးတာပေါ့နော်မထုတ်ဖြစ်သေးတာပဲရှိတာပါတချင်းတွေကစိတ်မသွားဘူးဒါပေမဲ့ကျွန်တော်ကတော့တချင်းတွေနဲ့မစိတ်မိမဲ့ကျွန်တော်တချင်းတွေနဲ့တော့ပရိသတ်ကတော့စိတ်သွားတာအမှန်ပါပဲအဲထိုနီးတူပေါ့နော်ကျွန်တော်နီးတူလည်းတခြားခြားသော artist တွေရဲ့တချင်းတွေနဲ့ပရိသတ်တော်တော်များကလည်းစိတ်သွားမလို့ထင်ပါတယ်ဟိုတချင်းကောင်းတွေအများကြီးရှိတဲ့သူတွေကအမြဲနားထောင်တော့ဝေးမသွားဘူးပေါ့လေဒါပေမဲ့ကျွန်တော်တို့တချင်းတွေနဲ့ပဲရှိတဲ့သူတွေကြောင့်အခုချိန်မှာတော်တော်လေးဝေးကွာသွားလို့ခံစားရတယ်အဲ့ဒီအတွက်ကြောင့်မလို့အခုလည်းကျွန်တော်တချင်းကိုထွက်ဖို့အတွက်ကျွန်တော်ပြင်ဆင်နေပါတယ်ခင်ဗျာစင်ကောင်းများအားကစားစစ်စစ်များတိတ်တိတ်ရှင်မှုဇလန်းလွဲ့များနဲ့ကိုပိုင်ဇလန်းလွဲ့များစွာကို Canon Plus ဝင်ယူတတ်တော်ပြီး TV မှာသာမကဖုန်းတက်ဘလက်နဲ့ကွန်ပျူတာများမှာလည်းတမိသားစုလုံးစိတ်ကြိုက်ကြည့်နိုင်ပါပြီဇလန်းကောင်းများစွာစတင်ရ Canon Plus လာပိုင်းအတွင်းထွက်နိုင်အောင်လဲကျွန်တော်အကောင့်တို့ဖြစ်အောင်စ조사နေပါတယ်ခင်ဗျာဟုတ်ဖြစ်တည်လာအရာတိုင်းမှာကျွန်တော်အမြဲတမ်းပေါ့နော်အကောင့်အဆိုးအမြဲသုံးသပ်လေးရှိတယ်ပြီးတော့များသောအားဖြင့်အကောင့်ဘက်ကိုကျွန်တော်တွေးပါတယ်အဲ့တော့ဒီလိုမျိုးကာလာကကျွန်တော် break တိုင်းရလိုက်တယ်ပေါ့နော်ကျွန်တော်2018လပိုင်းမှာကျွန်တော်မင်းသားကြီးခွေထွက်တယ်ထွက်ပြီးတဲ့အခါတောက်လျှောက်2019တောက်လျှောက်မှာကျွန်တော် run ရတယ်တောက်လျှောက် run ရတာအဆိုးသချင်းနေသွားတယ်ပေါ့နော်သွားရတယ်ဆိုတော့အဲ့မမေရ2020လဲရောက်တော့ကျွန်တော်က covid ကစတယ် covid ကစတဲ့အခါမှာကျွန်တော်တကြံပွဲယူအောင်မမေရအတော့ကျွန်တော် line call တကြံကိုသွားကြရမှာဆိုပြီးတော့အဲ့ဒီစင်ရန်ချလူချကစဲမှာပဲကျွန်တော်ဒီ covid ဝင်လာတဲ့ခါကျတော့တကြံပွဲမလို့ဖြစ်တော့အဲ့ဒါဆက်ပြီးတော့ကျွန်တော်ဆုံးထွက်ထားခဲ့တာကတတိတော်ထားပါတော့ wine နဲ့ကျွန်တော်နဲ့ပြန်ဆိုထားတဲ့ရင်းတော့ကိုဟဲလေးတခြင်းကိုဆိုလင်းရေးထားတဲ့ခြင်းလေးကိုကျွန်တော်ပြန် recover လုပ်ထားတဲ့ reversion new version လုပ်ထားတဲ့ဟာလေးထွက်ပြီးမှာပဲကျွန်တော်ငြင်းနေရငြင်းနေတဲ့ခါကျတော့တခြင်းနေကဟိုရင်းတော့အတုံးကလေးကလည်းနောက်တစ်ထွက်မယ်ဆိုပြီးဆိုထားခဲ့ရမျိုးရှိတယ်ဝယ်ထားခဲ့ရမျိုးရှိတယ်အဲ့တော့ဘာရသွားလဲဆိုတော့ကျွန်တော်အတွက်ကျွန်တော်ရဲ့ vocal နဲ့ပတ်သက်ပြီးကျွန်တော်စိတ်တိုင်းမကြလေးတွေကိုလေ့ကျင့်မှုအတွက်အချိန်သေးချာလေးရတယ်ကျွန်တော်ကဘာမှမလုပ်ရတော့လေအိမ်မှာပဲနေနေရဆိုတော့ကျွန်တော်တကယ်ဥမာ vocal သင်ပြပေးရဆရာကြီးမှာသွားပြီးတော့လေ့လာသင်ယူသလို YouTube ကလည်းကိုယ့်ကို substudy ပေါ့နော်ကိုယ်ကကိုယ်တိုင်လေ့လာပြီး training လေးလုပ်တယ်အဲ့တော့ vocal နဲ့ပတ်သက်ပြီးကိုယ့်ကိုယ်လည်းကျွန်တော် coffee နဲ့ပို့ပြီးတော့ညံ့လာတယ်ပေါ့နော်အရင်တော့ထွက်တဲ့အခွေနဲ့တခြင်းနေနဲ့နောက်ထွက်လာမယ့်တခြင်းနောက်ထွက်တဲ့အခါမှာဩကိုပြည့်ဆိုတာကိုကောင်းလာတယ်ဆိုတဲ့ဟာမျိုးလေးဖြစ်လာတဲ့အထီအောင်တော့ကျွန်တော်ကိုလို့ရှိမှ train နေသေးပါပဲစူးစမ်းနေပါတယ်အဲနောက်တစ်ခုကကြာကိုကိုပြန်ပြီးတော့သုံးသက်ချင်းညအများကြီးရတာပေါ့နော်သုံးသက်ချင်းအကွက်ရာလုံးအကြီးကိုပို့ရအောင်ပို့နေအဲဒါဆိုဒီအခွေထွက်ပြီးတော့ပထမတစ်ခွေထွက်လိုက်တဲ့အခါတခြင်းလုတဲ့အခါမှာအခွေထွက်ချင်းနဲ့အဲတခြင်းဆိုချင်းနဲ့ဆိုစေးတစ်ခုပဲရှိပြီးတော့အခွေတခွေထွက်တဲ့ခါမှာဘလို့တခြင်းမျိုးတွေပါတဲ့လေတကယ်တကယ်အခွေမှာနားထောင်တဲ့ပရိသတ်နဲ့ရှိုးမှာနားထောင်တဲ့ပရိသတ်ကဘလို့တွေကွာခြားလဲဆိုတာကိုကျွန်တော်အခွေလဲထွက်တယ်အရှိုးရီမှာကိုရန်လိုက်ဆိုတဲ့ခါမှာကွဲပြားမှုကိုသိရပါတော့အဲ့တော့ငါအပန်တစ်ချက်ထုတ်မယ်ဆိုရင်တခြင်းတွေကဘလို့မျိုးတခြင်းတွေဆိုဘယ်နှဘလောက်ပါတဲ့လဲဘလို့တခြင်းတွေဆိုဘယ်နှဘပေါက်လောက်ပါတဲ့လဲပြီးတော့ငါအတန်တွေကဘယ်တခြင်းကပို့လိုက်တယ်ဘယ်တခြင်းကမလိုက်ဘူးရှိုးမှာဆိုဖို့ဆိုရင်တော့ဘယ်တခြင်းတွေကမဖြစ်မနေဘူးပေါက်ပါတဲ့လဲပေါ့နော်နောက်တစ်ခါကျဒီအခွေ playlist စီတာဆက်အဲ့ဒါကျွန်တော်လေ့လာခွင့်ရတယ်အဲ့လိုလေ့လာနေတဲ့ကာလအချိန်တွင်းမှာပဲကျွန်တော်မှတ်တော်လင့်ထားတဲ့ပြဿနာအများကြီးဖြစ်လာတဲ့အခါကျတော့ခုချိန်မှာ Evan အချက်လက်ကြီးထွက်တာတဲ့
singer sounds တွေပို့ပြီးတော့ခက်စားလာတယ်လို့ပို့ပြီးတော့ sample တွေလက်ထဲကိုရောက်တယ်ပေါ့နော်ပိတ်တဲ့ရင်ရောက်တယ်ဆိုတော့ all အဲ့လို singer sounds တွေပတ်သက်ပြီးတော့ဘယ်လိုမျိုးတွေလုပ်အောင်လဲဆိုတော့ပြန်ပြီးလေ့လာခြင်းရပါတယ်ကျွန်တော်လည်းအခုလက်ရှိပြန် singer sound တစ်ပုတ်ကိုထွက်ဖို့တော့ကျွန်တော်ပြင်ဆင်နေပါတယ်အခုခက်ကကျွန်တော်တို့ဒီတခြင်းတစ်ပုတ်ထွက်ဖို့ဆိုတာရိုးရိုးပေါ့နော် music video ရိုက်ကူးတာမှမပါသေးဘူးတခြင်း audio လုံးဝတီးတန့်ရင်အတွက်ကိုဆိုရင်တော့မှအရေးကဒီကကျွန်တော်တို့ဒီ studio ကြီးပေါ့နော် harmony music master အကုန်ပြီး audio တီးတန့်အတန်းကြီးပဲဆိုရင်တော့မှမကုန်ဘူးဆိုကျွန်တော်တို့ဒါ10သိန်းပတ်ဝန်းကျင်တော့တခဲမှာကုန်ကြစေရှိပါတယ်အားလုံးကသိရတိုင်းပဲဒီကုခက်ကအရာအားလုံးကဈေးကြီးနေတာဆိုတော့ဒီနုပညာရှင်တွေတခြင်းဆိုရသူတွေတခြင်းတစ်ပုတ်ကိုထုတ်အောင်တော့ကျွန်တော်တို့တော်တော်လေးဈေးကြီးပါတယ်အဲအင်ရတ်ဆာအဆက်သားရာဈေးကြီးလာတယ်ဈေးမကြီးတာကတော့ကျွန်တော်တို့ဝယ်ရှိမှတင်တယ်ဟုတ်ကဲ့အဲ့တော့အဲ့လိုဖြစ်လာတဲ့အခါတွင်းမှာ audio လုတ်ပြေခေါင်းနောက်တော့ကျွန်တော် now step အနေနဲ့ပေးသက်ကိုပေးမှဆိုရင် music video ရိုက်မှဒီခက်ကလည်းရုပ်ပါမှာကြည့်ကြတဲ့ခက်ဖြစ်တယ်အနည်းဆုံးမဟုတ်ဘူးဆိုရင်တော့ lyrics video ပေါ့နော် lyrics video လေးလုတ်ခဲ့ခါကြမှာပြည့်တဲ့ပို့ပြီးစိတ်ဝင်စားတော့ audio တည်တန့်ဆိုရင်လည်းသိပ်ပြီးတော့စိတ်ဝင်စားမှုအနည်းရပေါ့နော်အရင်တော့ကကျွန်တော်တို့သချင်းထွက်လို့ဟိုဒီတခြင်းလေးလူတည်တယ်ဆိုရင်လည်းကျွန်တော်ပြန်ဆိုရမယ့်နေရာပြန်လည်းဖြောပြရမယ့်နေရာဆိုတော့လည်းကျွန်တော်ရှိတယ်ကျွန်တော်ကမထွက်ခင်နဲ့ထွက်ပြီးကျွန်တော်စဉ်းစားရတာပေါ့နော်အခုကကျွန်တော်တခြင်းအတပုတ်အရန်ပေါ့နေလဲကျွန်တော်ဖြောပြရမယ့်နေရာဆိုတာပေါ်တဲ့ပင်အခုကာလမှာရှိမှမရှိရနော်အရန်ရှားနေတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့ဒီသချင်းပေါက်ပြီးရင်ဟောဘယ်မှာသွားဖြောပြေးမလဲဆိုတော့လေတော်တော်များစဉ်းစားကြရပါတယ်အဲကြောင့်မို့လို့ကျင်းတပုတ်ထွက်ဖို့အရေးကျွန်တော်ကဒါတွန့်ဆုတ်ရတာပေါ့နော်အဲ့လိုဖြစ်တယ်အခုနောက်ပိုင်းကြားတဲ့အခါကျတော့လေဘာရရပြန်ပြီးတော့အင်ခန်းကိုမျောလင်းရလဲဆိုတော့ကျွန်တော်ပြောရမယ်ဆိုရင် YouTube ပေါ့နော်အခုဆိုရင် YouTube ကနေပြီးတော့ subscriber limit တွေပြည့်တယ် viewer တိုင်းနေပြည့်ရဆိုရင်အင်ခန်းပြန်ဝင်လာတယ်ဆိုရင်ဟာတော်တော်များလေဒါတိလာကြရဆိုတော့ YouTube ဘက်ကတော့ကျွန်တော်ပြန်ပြီးတော့ခြေလှမ်းစားလို့တော့ရနေပြီပေါ့နော်ကျွန်တော်ဒီကာလအတွင်းမှာဟိုလေ့လာခဲ့တာတွေပြီးတော့ဒီကားမဟုတ်ပါဘူးကျွန်တော်ငငယ်လေးကတည်းကဂျုံတွင်းခဲ့ရတဲ့ဂျုံတွင်းမှုတွေကိုကျွန်တော်ပြန်ပြီး sharing လုပ်တာပေါ့နော်ကျွန်တော်အရင် popularity ရန်ကြီးရဲ့ star တယောက်လည်းမဟုတ်တဲ့အတွက်ကြောင့်မလို့ဒီဟောက်ကြည့်ရတဲ့တန်းက8 days ကိုကြည့်ရတဲ့တန်းဘာဖြစ်အနည်းဆုံးတော့ wifi တက်ထန်တော့ဘေးတော့ကုန်ပါပဲလေအဲ့တော့သူတို့ကြည့်ရတဲ့အချိန်နဲ့ကြည့်ရချွန်းနဲ့တော့ကျွန်တော်တည်သမျှလေးတွေကျွန်တော်ပြပြပေးထားပါဗျအဲ့တော့ကျွန်တော်ဖြေတဲ့ဟာကိုကြည့်လိုက်တဲ့အချိန်မှာတခုခုအတိပွင့်သွားတယ်အလင်းပွင့်သွားဆိုကျွန်တော်ချိန်နေပါတယ်ကျွန်တော်အလိုခုနောက်ပိုင်းမှာ sharing is the best ပေါ့နော် sharing is caring ဆိုတော့ကျွန်တော်နောက်ပိုင်း share ပေးရတာကျွန်တော်လေးတော်တော်လေးသဘောကျလာအဲ့တော့ sharing isthe best လို့ပြောရတဲ့အတွက်ကြောင့်မလို့ကျွန်တော်တချင်းနဲ့ကျွန်တော်ပြန်ပြီး share တော့မှာပါဘလို့ပဲဖြစ်ဘလို့ resonate ပဲဖြစ်လာပါစေကျွန်တော်ဘက်ကအကောင်းဆုံးလုပ်ပြရတဲ့အတွက်ကြောင့်မလို့ကျောင်းကကျွန်တော် belief မှတော့ကျွန်တော်အရင်တက်နေပါတယ်ယုံကြည်မှုတော့ကိုယ့်ကိုအမြဲရှိတယ်အကောင်းဆုံးဖြစ်အောင်ကျွန်တော်တချင်းလေးတွေကိုပြန်ပြီးတော့ခြောက်ပြမယ်ဒီလအတွင်းပေါ့နော်ဒီတလနှလအတွင်းမှာပဲမိုးရင်းမကုန်ခင်ပေါ့ပြောရမယ်မိုးရင်းမကုန်ခင်တော့တချင်းအနည်းဆုံးတစ်ပုတ်လောက်ထွက်ပြင်အောင်ကျွန်တော်စူးစမ်းတကယ်မလို့ audio ကပြီးနေ music video ကိုကျွန်တော်နည်းနည်းကြီးကြီးလေးတေချာလေးလုပ်ချင်တဲ့အတွက်ကြောင့်မလို့ကျွန်တော်နည်းနည်းလေးအချိန်ကကြာနေရတကယ်မလို့ music video ကရိုက်လိုက်မယ်ဆိုရင်လည်းကျွန်တော်ဟို budget အနည်းငယ်နဲ့ပေါ့နော်တစ်ပုတ်ထွက်တယ်ဒါပေမဲ့ကျွန်တော်လုပ်ချင်တဲ့ကျွန်တော်တချင်းလို့ကျွန်တော်တန်ဖိုးထားတော့ဟိုဒီတချင်းကိုဖြစ်တယ်လို့မျိုးမရချင်တဲ့ခါကြာနည်းနည်းလေးအချိန်ဆောင်ပြီးတော့ budget တစ်ခုကျွန်တော်ရှာတာပေါ့နော်ဆောင်နေတော့ကြောင့်လို့နည်းနည်းလေးအချိန်ကြံ့ကြနေရပါဒီ morning gala အတွင်းမှာတစ်ခုတော့ကျွန်တော်တချင်းတစ်ပုတ်တော့ကျွန်တော်ရအောင်ပေးမယ်လို့ကျွန်တော်ပေးတဲ့တွေကို ADS တစ်ဆင့်ကျွန်တော် credit ပေးနိုင်ပါတယ်အဲ့တော့ကျွန်တော်ကိုတည်တော်သူမတည်တော်သူကျွန်တော်ကိုချက်တော်သူမချက်တော်သူပေါ့နော် 8 days ဆိုကြည့်နေပေးတဲ့မြတ်အားလုံးပဲအဓိကတော့ကျမ်းမာရေးထူးကောင်းမွန်တဲ့ကိုယူဆိုင်ပါကျမ်းမာမှာကျွန်တော်အားလုံးလုပ်လို့ရမယ်ဆိုတော့ကိုဗစ်ကြီးကတက်တင်တကယ်ပြခဲ့ပါတယ်ကျွန်တော်ကျမ်းမာရေးကောင်းဖို့အဓိကလိုအပ်တယ်ဆိုတော့ကိုဗစ်ကရှေ့မှာကျွန်တော်တက်သေးတာတကပါပဲအဲ့တော့အလုံးမကြည့်နေသူတွေကျမ်းမာအောင်နေပါကိုကျမ်းမာပါစေပြီးတော့စိတ်လဲချမ်းသာပါစေစီးပွားရေးအလုံးလဲအဆင်ပြေပါစေပြီးတော့ညီမပြည်မှာရှိရဲ့ artist တွေကကျွန်တော်ဖန်တီးလိုက်တဲ့ create လုပ်လိုက်တဲ့နှုတ်ပညာရုပ်လဲပို့ပြီးတန်မိုးထားနိုင်ပါစေပို့ပြီးတော့လဲနှုတ်ပညာရှင်တွေချစ်နိုင်ပါစေနှုတ်ပညာရှင်တွေလဲနားလဲပေးနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာကျေးဇူးများရေးတင်ပါတယ်